ကျွန်တော်ဒီအချိန်မှာ Granja သို့မဟုတ် Cloud ဒီကောင်တွေကတော့ပို့ပြီးတော့ prefer ဖြစ်မယ်ထင်တယ် ဒါပေမဲ့ Cloud ကြီးကတော့ အော် Granja ဖြစ်မယ်ထင်တယ်ဒီတိုင်းဆိုရင်တော့ Granja လည်းရှိတယ်နောက်မှ1-1တို့ဘာတို့ကလည်းတခါကျဆန်ဂျီတို့ဘာတို့ကလည်းနည်းနည်းကင်တက်ရှိတာဆိုတော့ကြာလေ Granja ပဲလို့ပြောကြတော့အဓိကတော့ long range damage ကိုမိုလေးပေးမယ်ပေါ့လေနော် golden hour နဲ့ဖမ်းမယ်ဆို dash owner တာတွေဖောက် blue studio ဖောက်ပြစ်ခွဲပြီးတော့နောက်မှလည်း Z10 AD လေးနဲ့ဆိုရင်တော့လုံးဝကွန်ပူချနဲ့ golden hour လုံးဝ best damage အကြီးရပါမှာဗျဟုတ်တယ်နော်ကျွန်တော်တစ်ဖက်ကလည်း Leo Mo နော်ကျွန်တော်ကောင်းတော့မယ်ပွင့်လင်းပြောမင်းဝင်အကုန်ဝင်မယ်ဆိုရဲအကွက်နော်ကျွန်တော်တစ်ဖက်ကနော်ကျွန်တော်ဒါဒီ Rising Star ရဲ့အသွားနေတဲ့နေရာဘေးနှစ်ခုနော်ရှိသမျှအရာတွေအကုန်လုံးဝင်လာမယ့်အခွက်တွေတော့ရှိတယ်ဆိုတော့ early game minute တွေကတော့ကျွန်တော်နည်းနည်းလေးတော့ပြန်စောင့်အောင်မယ်ဗျာဘာလို့လဲဆိုတော့ဟိုဘက်မှာဝင်လာမယ့်ကောင်တွေကတော်တော်လေးကျန်းတယ် level 3ရလို့ရှိရင်ကျွန်တော်ကျန်းမဲ့ကောင်နဲ့နော်ကျွန်တော် level 4ရပြီးသွားလို့ရှိရင် Caprisco stack ရလို့ရှိရင်တော့ဒါ Granja live ပြတ်မဲ့တန်နေနဲ့နည်းနည်း early game ကတော့ MRS တွေနဲ့ safe zone မှာရမယ်လို့တော့ကျွန်တော်ပြောလို့ရတယ်ဗျာဒါပေမဲ့ mid တို့ combo လေးကိုတော့သူတို့ impact အများကြီးထွက်အောင်ဆော့ထားနိုင်မယ်ဒီ off တွေဘာတွေနဲ့ early ကနေရဆိုသူတို့ condition တွေအရင်မိနေမယ်ဆိုရင်တော့ impact တစ်ခုတော့ပြန်ပြီးတော့ထုတ်သွားနိုင်တဲ့အနေအထားပေါ့လေဒါပေမဲ့လည်းတစ်ဖက်က YG အသင်းဖြစ်နေတဲ့အတွက်ကြောင့်မလို့ဘလို့ပဲနေနော် Rising လေးနေနေတော့ဒီပွဲမှာရုန်းကန်မဲ့အနေအထားမှာရုန်းကန်မဲ့ Rising ကပဲပို့ပြီးတော့ရုန်းကန်သွားမလား champion တွေဖြစ်ထားတဲ့တောက်လျှောက်ကို champion ဖြစ်ဖို့အတွက်လည်းသွားနေတဲ့ YG ကပဲဒီ game number 1ကိုဥဆောင်သွားမှာလားဆိုတော့ Jerry Castle လေးနဲ့တူ match number 2 game number 1လေးကိုစတင်ပြီးတော့ကြီးလိုက်ကြရအောင်ဗျာ Fintit နေရာကိုရက်ယူသွားနိုင်မလားเนาะကျွန်တော်တစ်ဖက်ကလည်းတင်းကြီးတွေနဲ့တွေ့ဆုံရတဲ့အချိန်ဒီမှာငါတို့တွေဒီဘယ်လောက်ထိစူးစမ်းထားလဲစောင်းပွဲတစ်ခုကိုလာဖြေသလိုမျိုးเนาะကျွန်တော်အောင်မက်လေးတစ်ခုတော့ရောက်သွားနိုင်မလားဒါတော့ကျွန်တော်လမ်းတော်ကြောင်းမြေထဲမှာဖြေရှားမှာပဲဖြစ်ပါတယ်ကဆက်ကီဟုတ်ပါတယ်လောလောဆယ်တော့ဒီဘက်မှာမာဆယ်ဘလင်လေးကတော့ movement speed တအားမြန်နေဆိုတော့ကြာလေဂျန်ဂေဘာရဲ့ vision လေးတွေပါသွားပြီးတော့တွေ့ထားရတယ်ဒီဘက်မှာတော့ဟန်ထုံးစံတိုင်းလေးပဲ level 2 3ရအောင်တော့သူပြင်းနေတာအဲ့ချိန်ကျရင်တော့ early match battle တခုကတော့ vision ပိုင်းဘာညာပိုတာနေတဲ့ YG ကပဲပိုနင်းနိုင်မလားပေါ့လေဒီကိုချစ်ထိန်းခဲ့ထားတယ်နောက်မှဟန်တို့ဘာတို့ပါမလားလို့ဗျဟန်တာထပ်ပါလာမယ်ဆိုရင်တော့ first blood တွေဘာတွေပေးရခံရနိုင်ရှိတယ်အော်ဒီဘက်မှာလည်းရင်းထက်ရောက်ထားတဲ့အနေအထားတခုမှာဘလင်တော့ကာဘာဒီဂျားထဲမှာနေမယ် early vision ပိုင်းနဲ့တိုးထားတဲ့အနေအထားမှာတော့ YG ဘက်ကတော့ impact တော်တော်လေးများတယ်လို့တော့ပြောရတယ်ဟိုဘက်မှာကျွန်တော်ဒီ Leo Mo အနေနဲ့ Massman Ambulance နဲ့ဆော့ရတာဗျပုံမှန်လေးပြောရင်ကျွန်တော်ဒီတစ်ခါ update patch တွေမှာ Massman Ambulance အပြောင်းလဲလုပ်ထားတယ်ပေါ့နော် light speed 5% ကိုကျွန်တော်ဒီ penetration 5ခုပြောင်းထားတယ်အဲ့တော့ attack speed ရပို့ပြီးတော့မြန်ဆန်တဲ့ Massman Ambulance ဘေးမှာကျွန်တော် Leo Mo ရဲ့ hero nature ဒီကျွန်တော်ဒီ1 round တန်းပြေးဖို့အတွက်နော်3ချက်ပြေးဖို့အတွက်သူတို့ခဏလေးခုတ်ရတော့မှာမြန်ဆန်ခုတ်ပြီးတော့ critical chance ရမှာအော်အဲ့ပြင် light speed ကပါထပ်ပါတယ်ဆိုတော့ကျွန်တော်သူလုံးဝ perfect ပဲဗျာနော်အဲ့တော့ light speed လေးပါတဲ့အနေအထားတခုမှာသူ့အနေနဲ့လည်းပို့ပြီးတော့ damage ပေးလို့ကောင်းသွားပြီတစ်ဖက်မှာလည်းနော် Massman damage တွေဂျားထဲမှာသူရဲ့ rest stack လေးကလည်းပြန်ပြီးပြေးတာမြန်တယ်ဆိုတော့ damage ကပို့ပြီးတော့ပေးလို့ကောင်းတော့မယ်အဲ့မှာ armor လေးကလည်းပို့ပြီးတော့ကောင်းသွားမယ်အဲ့ဂျားထဲမှာ identity ရသွားမယ်ဆိုရင်ဒီဇိုင်း Leo မော့နောက်မှလည်းနောက်ဆုံးယူထားတဲ့ talent က HP percentage မှာ Hiroki ရလိုက်မယ်ဆိုရင်တော့လုံးဝပြည့်တက်သွားနိုင်တယ်ဆိုတော့ကြာ Hiroki ကတက်ရခဲ့မယ်ဆိုရင်တော့ဒီကိုချစ်ကြီးဆိုတော့ဒီဘက်က Blizzard ရဲ့ Leo မော့နော်တော်တော်လေးကို early match တကူကတော်တော်ကောင်းသွားမှာဗျ level ကျွန်တော်ဒီခုနကလိုမျိုး Massman Ambulance ကြောင်းမို့ Jang SR speed ရမ်းမြန်နေ hand level 3ပဲရှိနေတဲ့အချိန်မှာ Blizzard နဲ့ ultimate ရောက်သွားပြီပြောရင် fantasy နဲ့ main ခေါ်လို့ရပြီးတော့ dive ချင်း dive လို့ရတဲ့အရာတခုဖြစ်လာပြီဒါကတော့အများကြီးကျွန်တော်ဒီပြောင်းလဲလာတဲ့ update patch ပုံမှာကျွန်တော်ဒီကစားသမားတွေကောင်းကောင်း updation လုပ်လာနိုင်တာမျိုးတွေတွေ့ရတယ်ဗျာဟုတ်တယ်ကဲလောလောဆယ်တော့ဒီမှာ fast star တွေတော့ MRS ကတော့ပြန်ပြီးတော့တီးဖို့အတွက်နော်ကျွန်တော် position လေးတွေဖော်ထားဒါပေမဲ့ရင်းရှိနေတဲ့အတိုင်းတာတခုမှာတော့ဝင်ပြီးတော့တီးဖို့တော့မလွယ်ဘူးနောက်မှလည်း Z10 AD ပြားညာပြန်ချထားတယ်ဆိုပြီးမတာတန်နဲ့အရန်ဝေးနေတဲ့နောက်မှာတော့ first star တယ်လေးကိုတော့ rising back ကိုတော့ပြန်ပေးထားတယ်နောက်မှရင်းကိုပါပြန်ပြီးတော့မထိန်းထားသေးတယ်ဒါပေမဲ့ damage back ကအနည်းငယ်လိုချက်ရှိနေတဲ့မှာ hand ပြန်ရောက်လာပြီဗျအဲ့တိုင်းမှာ first blood ကိုတော့ hand လက်ထဲကိုတော့ပြန်ထည့်ပေးလိုက်ရပြီအဲ့နောက်မှာ Ricky တကောင်ထပ်ထိန်းခဲ့ထားတယ်ဒါပေမဲ့ရင်းနဲ့ IOH တီဂျားထဲမှာနေမယ်နောက်တဲ့ Hiroki တကောင်တော့ rising ထပ်ထည့်ပေးလိုက်ရပါပြီလာကောင်းဝင်မဲ့เนาะကျွန်တော်ခါတော့နှောင်းရတယ်เนาะကျွန်တော်တွက်ချက်မှု theory တွေတော့မှားယွင်းနေသလားလို့တော့မပြောတတ်မယ် Hiroki နှစ်ကောင်တော့စပေးလိုက်ရတယ်ဗျာတောက်လျှောက် Blazer only enter the turn အောက်မှာဝင်မေးထားသေးတယ်နောက်မှာတော့တောက်လျှောက်တယ်ရရင်းတကောင်အပါကောင် Hiroki တကောင်141ရောင်း trade ထားသေးတယ်ဗျာရင်းပြန်ပြီးတော့ down သွားနေဆိုပေမဲ့ Jangela တကောင်တော့ဆက်လက်ပြီးတော့ YG နဲ့တိမ့်ပိုက်ထားနိုင်သေးပါပဲဒါပေမဲ့ network မှာတော့တိတိတတ်တာတော့အရန်တော့မတာသွားဘူးဗျာဒါပေမဲ့အပေါ်မှာတော့ Sanji လေးကတော့ family လွတ်နေရဆိုတော့လေနောက်ပိုင်း Sanji တာကိုမိုကြကြ damage တာဝင်လာခဲ့မယ် golden hour တွေကထပ်ပြီးတော့ impact ထွက်မယ်ဆိုတော့ဒီ early match တခုနောက်တက်တာတဲ့ battle လေးတွေမှာတော့ MRS နေတဲ့ battle 2ကတော့ခက်ခဲသွားနိုင်တယ်အဲ့တော့လက်ရှိအချိန်မှာ Sanji ကိုနည်းနည်းကန်ထားနိုင်တော့အကောင်းဆုံးဆိုပေမဲ့ Sanji ပြတာတဲ့ damage တွေကြားမှာ Misco scan လုံးဝမသိုံတမယ်ပဲဗျာတွေးလေးကလုံးဝဇီးကန်နေဗျာပွင့်လေးပြောရင်ရေစက်ရှင်းနဲ့ကျွန်တော်ဒီခုနကဝန်လည်း Granja matchup ကနေချရတော့ Rosati Dash ဆိုတာဒါရနေတယ်မြကာလာဘက်လုံးမှာ Caratio step ပုံများလေးရေစက်ရှင်းလုံးဝအနှွေခံရမှာဗျာ
တော့ခဏတော့တာရရရှိထားတဲ့ effect တစ်ခုကြောင့်ပဲ Mr. Gun အနေနဲ့ level SP ဘိုင်းဆိုင်ရာမှာတော့နည်းနည်းပါးပါးလေးပုံများကောင်းပုံများလိမ့်မယ်ဒါပေမဲ့တကယ်လင်းနေမှတ်ချက်မှာဆန်ကြီးကပိုပြီးထုနိုင်နေဗျာဟုတ်ပြောရင်းဆိုရင်လည်းပဲစံကြီးထူးနေတဲ့စချားမှာပဲကျွန်တော်တို့เนาะပရိသတ်တွေပေးနေတဲ့ skin code လေးဟာလည်းဆက်လက်ပြီးရောက်ရှိလာခဲ့ပြီပဲဖြစ်ပါတယ်လက်ရှိဒီ MRS အနေနဲ့ဒီ game number 1 intro လေးမှာတော့ impact အများကြီးမတောက်ဘူးဆိုပေမဲ့လည်း YG ကိုအများကြီးခက်ခဲဖြစ်အောင်တော့လှုပ်ထားနိုင်နေတယ်ပြောချင်တာ YG ကအားလေးစော့တဲ့အတင်းဒါပေမဲ့အဲ့အားလေးမှာသူတို့အများကြီးမပေးထားအောင်သူတို့ထိန်းထားနိုင်တယ်အဲ့တော့အစိုးရအကောင့်တစ်ခုကိုတော့ Ryzen ပြန်ပြီးတော့ပိုင်ဆိုင်ထားတယ်လို့ပဲပြောရမှာပဲ network ကလည်းကျွန်တော်တို့ဒီ 1K လောက်တော့ကွာချောင်းမှုတော့ရှိတယ်ဗျာပုံမှန်လင်းပြောရင်မာဆယ်မွေနေတဲ့ကန်းကန်တာတစ်ခုကိုတော့သူတို့အနေနဲ့ကောင်းကောင်းထိန်းသိမ်းနိုင်မှုလိုအပ်တယ်ပေါ့နော်သူရဲ့ဒီ passing နဲ့ live ပြီးတော့ snap လုပ်နေတဲ့ကန်းကန်တာတွေမှာတော်တော်လေးအာရုံနှောက်နေရလို့ကျွန်တော်တို့ခံစားရတယ်ဗျာနောက်အချိန်ထွက်လာမယ့် objective fight တော့ကြည့်ရမယ် first started objective fight မှာ MRS ရအောင်ယူထားတယ် map ဖွင့်ပြီးတော့ကျွန်တော်ဒီတောက်လျှောက်ပြန်သွားမယ်ပိုင်းတွေမှာဒီခုဆိုရင်တော့ Uranus တို့ပေါဝင်ပတ်သက်မှုပိုင်းတွေပုံမှန်လင်းပြောရင်စံကြီးပါဒီတစ်ခေါက် objective မှာလာ join မှုရှိလိမ့်မယ်ထင်ထားတဲ့အတိုင်းပဲစံကြီးကပါဒီတစ်ခေါက်တာတဲ့တစ်ခုမှာဆက်လက်ပြီးတော့လာ join တော့မယ်ဆိုတော့ early match တစ်ခုမှာထွက်နေတဲ့ damage နဲ့အတူเนาะဒီဘက်မှာ MRS နေနေတော့ဒီ maximum damage ကိုပါဆက်လက်ပြီးတော့ခံရအောင်မှာဆိုတော့ဒီ target fight မှာတော့ target ပြန်ပေးလိုက်ရဖို့တော့ရာဂိုင်တော့များသွားမလားထက်ကြီးရ retribution ပြန်ထည့်ထားမယ်ဆိုရင်လည်းပြီးခဲ့တဲ့ battle တစ်ခုကလို့ Yuki ပြန်မပေးရဖို့တော့လိုအပ်နေတဲ့အနေအထားတစ်ခုမှာမြင်းကြီးနည်းနည်းတော့နောက်ကျနေဆိုပေမဲ့ right time နဲ့ပြန်တော့ရောက်တိုင်းနေဗျာအဲ့ဒါပေမဲ့ retribution ပေါဖို့အတွက်လည်းပြည်ရှိတယ်ဆိုပေမဲ့လည်းမရအောင်ပေါက်ထားနိုင်ခဲ့သေးတယ်ဗျာဒါပေမဲ့လည်းစံကြီးပေးထားတဲ့ damage တွေကြားမှာရင်းနေ IOH light အပေါ်ဟန်စူဆန်နိုကြီးက damage တော်တော်လေးကိုများနေပြီရင်းဆုံးသက်ချက်တွေကြားထဲမှာ၄កောင်လုံးသေဆုံးသွားနေပြီနောက်ဆုံးချန်နေခဲ့တဲ့ high loss card ကောင်းမှာထပ်တောင်းသွားနေပြီတင်းဝိုင်းအောက်ကို9မိနစ်ကြီးမှပေးထားတာဗျာ triple ကြည့်ဦးပါကျွန်တော်ရောက်ကြားနိုင်ခဲ့တဲ့အခြေအနေဗျာဒီပွဲတွေအတွက်ကတော့ဗျာတကယ်ကိုကျွန်တော် MRS ရဲ့ရုံးကန်အားတွေကောင်းမယ်ဆိုရင်ပဲကျွန်တော် YG ကတော့ Titan Defender ဆိုတဲ့အခေါ်အတိုင်းပဲတကယ်ကိုကျန်းတယ် Midju ကိုဘယ်လောက်ထိ strong နေလဲဘယ်လောက်ထိချစ်လက်နေလဲဆိုတဲ့အရာတွေကဒါတဲ့ objective fight အပြီးမှာ Zishan ရဲ့ poking damage ကိုတော့ MRS ကတသိန်းလောက်ခံစားလိုက်ရတာဗျာတကယ်ပဲများပြတဲ့ damage နောက်မှအထန် light ပေးနေတဲ့ Asus and AOE နဲ့ IOH light bot တာတွေပြီးတော့ကျတော့ဒီဘက်က Sanji ရဲ့ dash zone တာတွေပြန်ပြီးပြစ်ခွဲသွားနိုင်တာတွေအဲ့ချက်ဒီဂျားထဲမှာတော့ဒါတပြန်ပေးလိုက်ရသည့်တိုင်အောင် Hyuki တွေပြန်ရခဲ့တဲ့အတွက် YG level 4K ဆိုတဲ့အရာမျိုးကိုတော့ပိုင်ဆိုင်သွားခဲ့ပြီဗျအဲ့တော့ MRS ကိုတော့ဒါတင်ပေးလိုက်တယ်ဒါပေမဲ့ဘတ်တဲ့အဆုံးသက်တိုင်းစီမှာ Hyuki တွေပြန်ရခဲ့တဲ့နောက်မှာတော့ MRS objective ပြန်ရခဲ့တယ်ဆိုပေမဲ့ network မှာတော့တော်တော်လေးတော့နှိပ်ပါသွားတယ်ဒါပေမဲ့ tower လေးတော့သူတို့မပေးရသေးဘူးအဲ့ဒါလေးကတော့မစိုးဘူးဗျနည်းနည်းလေးတောင်းခံထားနိုင်မယ်ဆိုလို့ရှိရင်တော့အများကြီးပေါ့လေနော်ချိန်တစ်ခုလေးများရောက်လာမယ်ဆိုရင် MRS နေတယ်ဘာပဲနေပြန်လှုပ်ပြနိုင်မလားအခုလုံးသေးကျွန်တော်ဒီ objective ယူနေတဲ့ဘိုင်းတွေက secure ဖြစ်တယ် retribution power တဲ့ဘိုင်းတွေမှာလည်း blazer ဒါရှင်ပေါက်ရတဲ့ဘိုင်းမှာကောင်းတယ်လို့ပြောအောက်မှာတော့ကျွန်တော် Ricky ပေးလိုက်ရတယ်ဗျာဆိုရတဲ့ခန်းရနာတစ်ခုကတော့နည်းနည်းလေးစတော့စကားတော့ပြောလိုက်ပြီသူကိုယ်တိုင် wise ပဲပြီးနေတဲ့အချိန်ဒီမှာ 1K ကွာနေတဲ့ရင်းနဲ့ Oracle ပြီးသွားပြီ golden hour ထဲမှာတော့ကျွန်တော်ပြန်ရှိနေသေးရဲ့ဆိုပေမဲ့အရင်အဲ့ဒီမောင်မပေးနိုင်ဘူးဗျာ Sanji Sky ပြီးတော့ပါတယ် rapid boost ပါတယ် Hannah strike ပါတယ်ပွင့်လင်းပြောရင် Sanji အပိုင်ထုရုံပဲဆန်ဂျီရဲ့ item တစ်ချောင်းနဲ့နောက်မှထွက်နေတဲ့ဒီဘက်ကဟန်ရဲ့ YH နဲ့ Martin ကို MRS ကတော်တော်လေးတိုင်ပတ်နေတယ်ပဲပြောရမှာပဲပြီးတော့ကျွန်တော်တို့ဒီဟန်နဲ့တစ်ဖက်ကပြည်ကြကြားထဲမှာitem ဟိုဒီ network ကတော်တော်လေးကွာတယ်နော်အဲ့ network တွေကြားထဲမှာလည်းလုံးဝလောက်ကွက်ပိုင်းဆိုင်ရာမှာလည်းတော်တော်လေးကွာသွားတယ်ဒီကုတ်ကြိတ်စန်ဂျီရဲ့ damage တွေကြားထဲမှာထပ်တောင်းသွားပြီဒီကတော့ Sky Mia စာပါနေရလဲပါတယ်ဗောလေဟုတ်တယ်လုံးဝကိုကျွန်တော်မလောက်နေဘူးဗျာ fan ကြီးအပန်ကိုထုနေခဲ့တာဗျာနောက်တစ် Thunder Fall ပြောင်း Hannah ကိုပြေးလိုက် to the finish နောက်မှာ 3 man elbow နေနဲ့တူတူပဲ Ricky တကောင်အပါခေါ်ပြန်မေးကန်နေရပြီဗျာ Blazer တကောင်အနေနဲ့တော့ကျွန်တော်ဒါဟိုးနောက်ထိပေါ့ပြန်လဲစုပ်ခွာနေနေပဲ YG နေနဲ့တော့ map control ကောင်းကောင်းကြီးကိုပြန်လဲသိမ့်ပိုက်တော့မှာပဲဖြစ်ပါတယ်ဟန်တော့ဟန်ပါပဲ damage ကတော့တော်တော်လေးကိုကြမ်းထနေနေပဲဒီပွဲမှာလည်းနော်တကယ်ကိုချက်ချကြတဲ့ Hyuki တွေပြန်ရထားနေပဲပွဲလေးကိုတော့ပြန်ပြီးတော့ထိန်းထားပေးလိုက်ပြီနောက်မှာ Sanji ထက်ရောက်လာတဲ့ damage တွေဘလင်း snack လေးနဲ့တူပဲထပ်ထိန်းပေးလိုက်တာဘလို့မှ rising နေတယ်မခံစားနိုင်ဘူးဗျ raid တွေပါတွေပြန်ပြီးတော့ပေးထားနေတယ်ပဲ defend ဖို့တော့ကြိုးစားခြင်းနဲ့ဆိုပြီးမဲ့လည်းပဲတစ်ဖက်တင်း YG ရဲ့ damage ကအဲ့ raid တွေသူတို့ထွက်နေတဲ့ item တွေ damage တွေတက်ကိုပိုတာနေခဲ့တဲ့နောက်မှာဘလို့မှပြန်ချဖို့အတွက်အဆင်မပြေဘူးဗျ MRS နေနေရတော့ဒီတိုင်းဆိုရင်တော့ကျွန်တော်တို့ YG ကတော့ပွဲတစ်ခုလုံးတော့တကယ်ကိုကျွန်တော်တို့ဒါဟိုပြန်ပိတ်သွားတော့မယ်နဲ့တူတယ် 8.8K နော်9မိနစ်ကျော်မှာ GPM ဘိုင်းက 1K over လောက်ဆိုရင်ပွင့်လင်းလင်းပြောရင်တော်တော်များတဲ့ network ပမာဏတစ်ခုလို့ဆိုရမယ်1 minute 1K နှုန်းထက်တော့မှပို့ပြီးတော့ကြော်သွားပြီဆိုတော့ Rising နေနေတော့ဒီပွဲမှာပြန်တီးထုတ်ဖို့တော့ကတော့တော်တော်လေးတော့ခက်ခဲသွားတယ်အားလေးအစမှာတော့သူတို့သွားနေတဲ့ flow လေးတွေမှန်နေခဲ့သေးတယ်ဒါပေမဲ့တာတဲနှစ်ချိန်အပီးလောက်မှာသူတို့ကလုံးဝတာတဲတွေပြန်ရလိုက်တယ်ဆိုပြီးမတောက်လျှောက်Hyuki တွေပြန်ပေးလိုက်ရတယ်အဲ့အချက်တွေကြောင်းမလို့ပဲ MRS နေနဲ့အဲ့ဘတ်တယ်မှာနေမယ်နောက်ဝက်ကတွေတန်မှုတွေပြန်ကျသွားပြီးအဲ့ game ကို YG ဘက်ကိုပြန်ပေးလိုက်ရတာတဖြည်းဖြည်းနဲ့ကျွန်တော်ဒီ carry player တွေနဲ့ item နောက်ကျသွားပြီတော်တော်ကြီးကို KV ပြတ်တိုင်းတော့မှရင်တို့ပါတော့အကောင်းအခံပေးနိုင်တယ်မဖြုံတော့တော့သိရမလားကျွန်တော်ကြောက်ဆောင်ယူခဲသေးသေးလေးနဲ့ပေါ့စလို့ဖြစ်နေပြီ
ဟုတ်တယ်ပြီးတော့ Mr. Gan ရဲ့ reset ရှင်းကလည်းပွဲတာနေတော့ကောင်းတယ်ပွဲမတာဘူးဆိုတော့သူကဘယ်လိုပြောရမလဲ single target ပဲဟိုနည်းနည်းလေးဒီရှေ့တော့နောက်ဆို damage ပေးမှ damage ပေးခွင့်ရတာဆိုတော့ကြာလေအဲ့တစ်ချက်မှာကျတော့လည်းစန်ဂျီနဲ့ရှင်းမယ်ဆိုရင်ကြာနည်းနည်းလေးအဆင်မပြေသွားဘူးပေါ့နော်ရှေ့ပွဲတွေပလာတင်တို့ဘာလို့မျိုးဆိုအရင်တော့တက်မှာသူတို့ဒီပွဲနေသွားရင်တော့သူတို့ mass man ဒီ granger တို့ဘာလို့ဖြစ်နေဆိုတော့ cherry 2တို့ဘာလို့ပြန်ယုံတယ်အခုဒီပွဲမှာကျတော့ Mr. Gan ကျတော့ reset ရှင်းဖြစ်နေတဲ့အတွက်ကြောင့်မလို့နည်းနည်းလေးသူလည်းပြန်ယုံကလက်ခက်ခဲနဲ့ blitz snack လေးနဲ့တူငောင်းလို့ထိဖို့တချိုးသားနေနေပဲ